Temero ma yandugu handa ye in wine lambai. Mi duza miapien, duza do miang a jene netuene. Palom bremia. Mi pian po bi bi du gu dola kun bigi. Tare no. Era no jandua jandua. No. Temero gondong jimia shetta ba di. Ah. Taga. Pidururuye down bura no. Genole. The chunga party. A choni chongzari. Don't be a party. No. Daika jama. ကျွန်တော်ဒီနေ့အောက်တိုဘာလ17ရက်နေ့နေ့လပိုင်းထိကိုနောက်ဆုံးသိရတဲ့သတင်းလေးကိုတနင်္လာနေ့တော့ချင်းချုံပြီးတော့ဖတ်ပြပါမယ်ပရမအောင်ဆုံးသတင်းပုဂ္ဂိုလ်ကတော့အချမ်းပန်းကျွန်တော်စစ်ခွေးတက်ကပြုလုပ်တဲ့ရန်ကုန်မှာစစ်ကောင်စီကကျင်းပလျက်ရှိတဲ့သတင်းကျုပ်ဈေးရောင်းပွဲလူမရှိပါသဖြင့်တရားကွက်လေလူ၅ဦးနှုန်းမဖြစ်မနေလာရောက်ကြရန်စစ်တက်ကကျွန်တော်စစ်ခိုင်းပြီးတော့ဌာန
နေ့ညနဲ့ဘုံမအုတ်တန်းစားတွေတင်းနေပြူပိုင်းတွေးပါလေလူတွေကတော့ကျုံ့ကျဲနေပါပဲဘလောက်ထိဆိုးလဲဆိုရင်တရက်ကွက်ကိုလူ9ဦးမျိုးနယ်ထွေယူရုံကိုပို့ပေးရတယ်လေအဲ့ဒီကနေမှပြည်သူ့ရင်မြေကိုခေါ်သွားရတယ်တချို့မျိုးနယ်တွေကညာပိုင်းအလှည့်ကြတယ်တချို့မျိုးနယ်တွေကဆိုရင်မနက်ပိုင်းသွားပါတယ်ဆိုပြီးတော့ရန်ကုန်တိုင်းကျွန်တော်စစ်ကောင်စီတရင်တွေကစိုးပါတယ်ဌာနဆိုင်ရာဝန်ထမ်းတွေကတော့ရန်ကုန်မှာလုံလိုက်ပွဲတိုင်းလာပါတယ်မိသားစုဝင်တွေကမဖြစ်မနေလာခိုင်းတာပါလာတဲ့သူတွေကိုတဆိုင်ရာဌာနတွေကကားစီစဉ်ပေးတယ်အစားအသောက်စီစဉ်ပေးပါတယ်ဆိုပြီးတော့ရန်ကုန်တမဝိုင်မှာရုံးခွဲကအရာရှိဝန်ထမ်းတို့ကပြောပါတယ်အဲ့တော့အချမ်းပဲစစ်ကွက်တက်ကပြုတ်လုံးတဲ့ဘယ်ပွဲမဆိုတကယ်ပြည်သူစစ်စစ်ကဘယ်သူမှသွားပြီးတော့ကျွန်တော်ရေးပေါ်စီလို့ရေးလိုက်ငါလိုက်လုံးမမို့ဌာနဆိုင်ရာဝန်ထမ်းတွေပဲသူတို့ချုပ်ကပ်လို့ရတဲ့ဝန်ထမ်းတွေပဲလှုပ်လို့ရမှာတင်မယ်တကယ်တော်လိုင်းကြီးကိုထောက်ခံနေအားပေးနေတဲ့အမားကန်ကျွန်တော်ပြည်သူတွေကတော့စစ်ကွက်တက်ကပြုတ်လုံးတဲ့ဘယ်ပွဲမှသွားမှာမဟုတ်ပါဘူးသူတို့ကသူတို့မိသားစုနဲ့အိမ်ထဲမှာကျွန်တော်သတင်းချုပ်ပွဲကိုချင်းချင်းပါမယ်တနေရာသွားရင်သွားဒုတိယကျွန်တော်သတင်းပုတ်ကတော့ MD1 PDF ကျွန်တော်တို့ထိန်းချုပ်နေမိကသတင်းချုပ်စီမီပူဇော်ပွဲများမြင်ကွင်းမှာဆိုပြီးတော့ပြည်သူ့ကာကွယ်တပ်မတော်မန္တလေး MD1 PDF ထိန်းချုပ်စုံမှုနေမိတွေမှာပြုလုပ်ခဲ့တဲ့သတင်းချုပ်လာပင်းညစီမီပူဇော်ပွဲမြင်ကွင်းတွေကို MD1 PDF ကဒီကနေ့အော်တိုဘာလ17ရက်နေ့မှာထုတ်ပြန်ထားပါတယ်ကျွန်တော်ဘီနာမှာဓာတ်ပုံတွေဖြာပေးထားပါတယ်ဒါကတော့ဒုတိယကျွန်တော်သတင်းပုတ်ပါပဲတတိယကျွန်တော်သတင်းပုတ်ကတော့မြဝတီနေ့ကျွန်တော်တို့ဖလူးဒေတာတစ်ချောင်းလည်းနဲ့ကြီးများပြီပြစ်ခော့ရီပြည်သူကိုအမြဲတစေလူခွေရင်ချိုးပေါက်ကျွန်းလွန်နေတဲ့စစ်ကွေးတပ်စခန်းကိုတိမ့်ပတ်ရရှိပါတယ်ဆိုပြီးတော့ဟုတ်ပါတယ် KNU ကကျွန်တော်ကြေညာလိုက်ပါတယ်သူတို့ရဲ့ blue map ကောင်ရှိတဲ့ Facebook social media ကနေဒီကနေ့မနက်မှာကျွန်တော်တက်လာပါတယ်စစ်တုံပန်းများနေ120မမအမြောင်နှစ်လက်နဲ့လက်နဲ့ခရမ်းများဖမ်းဆီးရရှိပါတယ်ဆိုပြီးတော့သတင်းပြေဆုံးတဲ့ဓာတ်ပုံတွေကိုကျွန်တော်ဘေးနားမှာခြာပေးထားပါတယ်နောက်ထပ်ကျွန်တော်သတင်းတစ်ခုကတော့ရေနံချောင်းမှာဘုံမူတန်းထင်းနေမြို့နယ်အုပ်ချုပ်ရေးမှူးအောင်စင်ဦးတို့ဥဆောင်ပြီးတော့စစ်မှုထမ်းအပတ်စဉ်6တွေလုံဝ80ဦးကျော်ကိုပေါ်လာဆွဲဖမ်းဆီးပြီးတော့စစ်သားအဖြစ်ကိုကျွန်တော်စုဆောင်ပါတယ်ဆိုပြီးတော့ခေတ္တမီဒီယာတင်လာပါတယ်ကဲတော့ကျွန်တော်တို့ဟိုတလုံးကတီးတာမှာစစ်မှုထမ်းအပတ်စဉ်5ပဲရှိတယ်ကဲအခုဆိုရင်စစ်မှုထမ်းအပတ်စဉ်6တွေတော့မှာပဲဒီကုန်းလေးစပြီးတော့ပေါ်လာလေးဆွဲနေပြီဆိုတော့ကလည်းကဲတော့ကျွန်တော်ညီကိုလေးအခုဆိုရင်အပတ်စဉ်ကျွန်တော်တို့9တောင်မှာရောက်သွားပြီဆိုတော့ကတွားလာလေးတရေထားပါအခုတရင်ကျို့ဒါကျွန်တော်လူစီကားတဲ့နေရာတွေမှာတရင်ကျို့ပွဲတော်ခုတော့လုပ်ပြီးတော့တရင်ကျို့တို့တစားလိုက်လို့ပွဲတော်တွေမှာခုလုံးလို့ပြီးတော့အပြေကိုကျွန်တော်ခဏလေးပြုတ်ထွက်လေနဲ့ကျွန်တော်လူငယ်လူရွယ်တွေမူရီတောက်စားနေလူငယ်လူရွယ်တွေကိုမတရားကျွန်တော်တို့ဖမ်းဆီးပြီးတော့ပေါ်တာဆော့တဲ့ကိစ္စတွေလှုပ်လာနိုင်ပါတယ်အဲ့တော့ကျွန်တော်တို့ကိုသွားလာလေသတိထားပါလို့ကျွန်တော်ဒီနားကနေစင်စနာလေးနဲ့သတိပေးချင်ပါတယ်ကဲတော့ကျွန်တော်နောက်မှာဒီအပိုင်းမှာတော့ကျွန်တော်တို့ဒီလိုမျိုးအောင်ပွဲရကျွန်တော်ဗီဒီယိုဖိုင်လေးပြည်သူတွေကတောင်းတောင်းဖြတ်ဖြတ်ကြိုဆိုတဲ့ဗီဒီယိုဖိုင်တော့ကျွန်တော်ဇက်လိုက်တွေကြီးသွားမှုရှိပါတယ်နောက်မှာလည်းပင်လယ်ဘူးမြို့တိုင်ပွဲမှာပါဝင်တိုက်ခိုက်ခဲ့တဲ့ရင်းမာပီခိုင်တိုင်ရင်းစစ်နေတက်ခွဲ3ကအတူပြန်လာတဲ့ရဲဘော်လေးတွေကိုအောင်သူပြည်နဲ့ဘလို့တွေကြိုးစွလဲဆိုတော့အများကြီးကျွန်တော်လုံမထားပါဘူး2မိနစ်စာလောက်ကိုရှိပါတယ်စပြီးတော့ကြည့်လိုက်အောင်ကဲပုံမှန်ပြောနော်ဒီလူတွေကတော့တန်းစီပြီးတော့အောင်သူပြည်လေးနဲ့ဂျိုးကိုစောင့်နေကြပြီကလေးလေးရပါတယ်ကဲဟိုမှာဝေးသားတယ်
ကျွန်တော်တို့အမှန်တကယ်ဆိုရင်ဗီဒီယိုပိုင်းလေးကငါမင်းလေးစာတော့ရှိပါတယ်ဗီဒီယိုပိုင်းလေးရှင်းပါစေလို့ပါဒါလေးကတော့ပင်လယ်ဦးမြို့သိမ်းတိုက်ပွဲမှာပါဝင်တိုက်ခိုက်ခဲ့တဲ့ရဲဘော်အသေးသေးတရိုးရဲ့နေရာကိုပြန်ကြားတဲ့အချိန်မှာဒါကတော့ဒေသခံတွေကတော့အောင်ပြည်ပိုင်းလေးနဲ့ဝမ်မန်တာကြိုးစုံပါပဲမင်းတို့ဟိုဘက်ကဘုံမအောက်တန်းစားနားလည်မင်းတို့နေစက်ပြီးတော့လောင်လဲကြအောင်ဆို
စကုန်းနဲ့စနဲ့ငါဝင်းကြီးတွေဆိုသူတို့လည်းပြောခြင်းမှာပဲသူတို့မိသားစုနဲ့အဲ့တော့သူတို့လည်းရှားတဲ့နေရာလေးမှာဘလို့တွေကျွန်တော်ရှားတယ်လို့ရန်ကုန်တိုင်းရင်းကရဲဘော်လေးတွေရဲ့အိမ်လွမ်းညရှင်ဖွင့်ပွဲလေးပေါ့လေရန်ကုန်မှာလို့တော့ပြောခွင့်မရကြပါဘူးမဲ့လာမင်းကြီးကတော့တာပါတယ်ဆိုပြီးနောက်မှာကျွန်တော်တို့ရဲဘော်လေးတွေရောက်ရှိတဲ့နေရာမှာတော်လိုင်းရဲ့တဖက်မိသားစုလွမ်းတာတဖက်နဲ
ောတာပဲThank you.
ကျွန်တော်တို့အမှန်တကယ်ဆိုရင်ဗီဒီယိုပိုင်းလေးကလည်းငါးမိနစ်စာလောက်ရှိပါတယ်၂မိနစ်စာလောက်ကလေးပဲကျွန်တော်လှုပ်ထားတယ်သူတို့မှအတန်နဲ့တန်တာတော့မကြပါဘူးတော်လိုင်းရဲဘော်တွေရဲ့ဒါသူတို့ကမိန်လေးကမိန်ဘော်လေးတွေကိုသူတို့ဘက်ကစိုင်းဝင်းလေးနဲ့ဖြောပြထားတာဆိုတော့ရှေးပိုင်းတော့တော်လိုင်းရဲဘော်တွေရဲ့ဗီဒီယိုပိုင်းလေးကိုကျွန်တော်မှမှားလေးပြန်လေးပြီးတော့မျှဝီတာပါနောက်မှကျွန်တော်
ကိုကအမြောက်ကုန်းကိုဗုဒ္ဓဘောတို့အဖွဲ့နဲ့ပီဒီအက်တော်လိုင်းပူပေါင်းတပ်ဖွဲ့တွေတိမ်းမလိုက်တဲ့ကိစ္စနဲ့ပတ်သက်ပြီးတော့ကျွန်မျိုးမင်းရဲ့လောင်ကျွမ်းသားတွေပြည်သူဖန်လေးတို့ကျွန်တော်ဆက်ပြီးတော့ကြည့်လိုက်ရအောင်ဗျာတမရမှာရန်သူကိုဟန့်တားရင်အင်းဝိုင်းလမ်းပိုင်းမြေတူးစက်များဖြင့်ဒူးထားသောမြောင်းအားယနေ့နဲ့နဲ့တွင်နဲ့ပလောင်ပရက်များမြေပြန်ဖို့ပြီးပြည်သူကိုတော်လာခ
เอปิดูรู้ๆเยอะแต่ผมบอกแล้วเนาะฉันก็เลยตะชู่งะพ้าดิอืออช่องนี่อช่องซ้าดิฉันก็เลยงะพ้าดิเอเนาะไต่ไข่จามาเว้ยอืไอ้ 4K ก็ก็เลยแต่ว่าญี่ปุ่นนี่สอบไปเกเรเนี่ยมณีจะญี่ปุ่นปอกกวยนี่ซะซะกาวาโรบาโรลงไปเกเรเนี่ยไอ้ 4K ก็ไอ้ 4K ก็เนี่ยอเหมี่ยวกงโหลขอเลยตัดมารอสคันชื่อเหมี่ยวกงโห KN KKN นี่ลูกขอเลยดี KN นี่ตัดพั่วป่ะเปียเนาะโหตาบอโรอุสุวานี่พี่รอตาวช่องไต่ดาบ่เนาะไต่ดาก็တော့กูเนี่ย 4K ก็เนี่ยกูเลยโดรนตลอดต้มไต่อืมโดรนกูโดรนเนี่ยดรอบ้องชะล่ะเค้าเนี่ยลงอยู่ยาเนี่ยฉิชะอยู่มาโหนี่ยาเนี่ยฉิชะอยู่แล้วมาแต่พักตอกขันเนี่ยกูขัดตัวแล้วဘာလို့တော့ drone တွေကိုအတွဲကြီးချတာသူလေးလုံးတပြိုင်တပြိုင်နဲ့၅လုံးနဲ့အလုပ်တွဲလိုက်ချတာအနန်းကွေးဆိုရင်6လအတွင်းမှာ drone ချတာအလုံးကြီး1000ကျော်တယ်အလုံး1000ကျော် drone ချတာအလုံး1000ကျော်ချတယ်ကံကောင်းတာကအနန်းကွေးကဘာပြောလို့ခံနိုင်တော့ဗျာနော်တိတ်မကြတော့ခံနိုင်အောင်ခံနိုင်တယ်ဗျခံနိုင်တဲ့နေရာရှိတော့တိတ်ပြီးတော့ရန်ကြီးမထိကြဘူးအဲ့လိုကြားတယ်ဆိုတော့မထိရလို့ကြားတယ်အဲ့တော့လေးကတော့သူတို့ရပြီဆိုပြီးတော့ဒါအဝဲခံကြတယ်ဗျတက်ကချင်းပြောရင်တော့တိုင်တိုင်တက်ကလည်းတော့သုံးသူလေနဲ့ပြစ်ထားရွေးလုပ်ပြီမဲ့ဒါပေမဲ့တက်ကနောက်ဆုံးမှချင်းကြီးကြည့်ရတာသူတို့ရောက်ဆုတ်လိုက်ွားဆိုတော့တော်မလို့ရှိမယ်သုံးမို့လဲဆုတ်မရတဲ့ခါမျိုးဆုတ်ပြီးတဲ့ခွေးပြည့်ရဆုတ်တဲ့ခါမှသူတို့ဝင်ရပါရရပါလေလို့ကျွန်တော်အချမ်းမင်းသိရတယ်ဆိုတော့ဒါကတော့သူတို့ရပါပြီဆိုချင်းညာလို့ကြိုးကြော်လို့ကျွန်တော်ပြောပြတာဟုတ်ပါတယ်သူတို့ရတော့ပါတယ်ဒါပေမဲ့ဒါကလည်းတက်ကလေချောင်းပြစ်ကူလို့အမြောက်ပြစ်ကူလို့အဲ့ဒါအရေးကြီးပါတယ်အဲ့ဒါအားနေသွားရင်တော့အဲ့ဒါအားနေမဲ့ကြီးစမ်းလောက်လာမရတော့ဘူးစားနေရကပြတ်မယ်ဆိုရင်တော့တေးကြတယ်ကနန်းခွေးမရင်မဟုတ်နေပြီးတော့ကြီးလဲကြာသွားနေတာပဲရှင်းနေတာပဲဘယ်ဟာဖြစ်ဖြစ်နော်ကျင်းမဘယ်နေရာဖြစ်ဖြစ်အဓိကပါလဲဒီလက်နက်ကြည်စမ်းမရှိတော့ဘူးဆိုရင်စားနိုင်တာမရှိတော့ဘူးဆိုရင်เนาะပြီးတော့နောက်ကပြစ်ကူစစ်ကူမရှိတော့ဘူးဆိုရင်ခင်ဗျာနန်းခွေးမှမဟုတ်ဘူးနေပြီးတော့ကြီးရှိနေတယ်နေပြီးလေးကြာမှာပဲအဲ့ဒါဘာကြောင့်လဲဆိုတော့သူကတိုက်ပွဲတစ်ပွဲမှာအဲ့ဒါအဖြစ်ဦးဗျာเนาะထောက်ပို့လမ်းကြောင်းတွေအဓိကပဲထောက်ပို့လမ်းကြောင်းတွေစစ်ကူပြစ်ကူလမ်းကြောင်းတွေစားနိုင်ခါရတဲ့ကြီးလုံလောက်မှုတွေအဓိကပဲလူတွေကစိတ်သက်ရှိပြီမဲ့စိတ်သက်ရှိပြီမဲ့ခင်ဗျာစိတ်သက်ရှိပြီမဲ့ခံတိုက်ဟေးဆိုတော့တစ်ဖက်ကလာနေရွာကိုတစ်ဖက်ကလာနေရသူရဲ့အင်အားကိုခံတိုက်ရဆိုစိတ်သက်ရှိဘူးကုရင်တိုက်လို့မရဘူးလေစိတ်သက်ကြီးပဲရှိလို့ရှင်တော့ဆယ်ဘောကတိုင်တိုက်တော့မနိုင်ဘူးတစ်ခါကြိုက်ကဲအဲ့တော့ဘုံမတွေကအဲ့လိုပဲသူတို့ဘက်ကခံလာပြီဆိုရင်လေအာလက်နဲ့ရမမြလို့စမ်းလိုက်ကမရှိလို့ဟိုက drone နဲ့ drone ဘုံနေကျွန်တော်အလုံးရာရှိပြီးချလို့အဲ့လိုပဲဒီကောင်တွေကဘုံမတွေကလိုင်းမောက်တဲပြီးတော့ငိုချင်းချလာပြီဆိုတော့ကနောက်ဆုံးတပုတ်အနေနဲ့ကျွန်တော်မောင်မားတွေရည်စည်ခြင်းလို့ကကျွန်တော်တောင်းတောင်းဟာသဗီဒီယိုခဏ reaction လောက်တာကြာပါပြီဒါပေမဲ့တယောက်တည်းတော့စိတ်ညစ်မခံနိုင်ဘူးဆိုပြီးတော့ကျွန်တော်ကိုယ်တိုင်လည်းတယောက်တည်းတော့စိတ်ညစ်မခံနိုင်ပါဘူးကျွန်တော်မောင်မားတွေပြန်လည်ပြီးတော့မျှဝေပေးရပါတယ်ဆက်ပြီးတော့ကြည့်လိုက်ရအောင်没没过来做嘛呀嘛喏嗯没过来做嘛呀嘛的他没有那干没有了那干没有去了没过来没看到没过来看到没啊没吃的没吃的没也过来看到没也过来看到没也过来看到没没打的妈妈喏没过来做嘛呀嘛好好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 好
ไม่ป่ะยาวอยู่แหละโหเสียจะจริงแหละเออโกพยาเป็นแหละพยาเป็นพยาเป็นแหละอยู่วางนะตะวันตะวันอยู่วางนะแกไม่ต้องแบบมาพยาสิโอ้พยาเป็นงามเหรอปูโซดาพยาอืมอืมน้อเหรอพี่รู้พยาเนาะเดี๋ยวเราคลีบอ่ะเราจะทีนาเอาดาพยาเป็นกูงามเหรอดาลายเอาพี่รู้ปูโซได้ยุทธุโหดาตรุบะ ตนี้อ่ะนี่ตนี้เอาช่วยได้ฉิมมาจนเราอ่ะอภิมะเปียวลูกบ่อุตลองเปียงเตยโจจิงมันไม่ใช่บ่ถ้ามันเนี่ยถ้าตรุเอยงจีตั้มหมู่อปงมาตรุบะก็ตรุสกาเลยถั่วล่ะเนาะถ้าตรุเดียวตรุမျိုးยงจีพี่ซอเนี่ยเหมี่ยวปี้เปียวตรุမျိုးไปตรุမျိုးจนเราดีนกาเมรอยงจีโลอเมยจั่วไปมาลุงงานนี้นี่มาล่ะสิมันเปียวสิรอเมียมานักงานมาถ้าမျိုးนี่อ่ะอายชื่อเลยจนเราอายไม่เปียวเราโหรงอ่ะหนูမျိုးคิดกองลงอ่ะหนูမျိုးจนเราหาตาพี่โล
ဗီဒီယိုဖိုင်လေးနဲ့ပြန်လာခဲ့ပါအောင်မယ်လို့ကျွန်တော်အားပေးတဲ့အမေသားသမီးတွေတယောက်ချင်းစီတိုင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းများနဲ့ပြည့်စုံကြပါစေ